မြစီမမီဒီယာကနေတင်ဆက်နေတဲ့အာဆီယံနိုင်ငံတွေရဲ့နိုင်ငံရေးစီးပွားရေးလူမှုရေးဆိုင်ရာသတင်းတွေကို SMS ကနေနိုင်စင်ရယူနိုင်ပါပြီ။ Telinor Sync အသုံးပြုသူတွေအတွက်6611ကို A News On လို့ပေးပို့လိုက်ပါ။မင်္ဂလာပါခင်ဗျာမြစည်းမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။နှစ်ဆက်တဲ့ချိန်မြောက်အောင်ပါလီတိမ့်စုဌာနရဲ့ချက်သိန်း1000စုရှင်ဟာထီစုထုတ်ပြီးနောက်တစ်နေ့မှာပဲလူကြီးရောဂါနဲ့ကွယ်လွန်သွားခဲ့ပါတယ်။တရုတ်ကစီးရီလေးကျင့်မှုတွေပြုလုပ်နေတာကြောင့်မြန်မာတရုတ်နယ်စပ်က6,800ကျော်အတွက်ရိတ်ခါပို့ဆောင်မှုတွေမှာခက်ခဲရှိနေပါတယ်ခင်ဗျာ။စတဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်းသတင်းအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီဇင်မာလာတရရနေ့ကဖွင့်လှစ်ခဲ့တဲ့22ချိန်မြောက်အောင်ပါလီသိန်းစုရဲ့ချက်သိန်းတောင်ကန်ဒူးရှင်ကတော့ဒီဇင်မာလာ6ရက်နေ့မှာကွယ်လွန်သွားခဲ့ပြီလို့သူနေထိုင်တဲ့ချမ်းမြတာစီရက်ွက်အုပ်ချုပ်ရေးမှူးကမျက်စိမှကိုအတည်ပြုဖြေချခဲ့ပါတယ်။သူဆုံးသွားတာဟုတ်တယ်ဗျာ။မနေ့ကရန်ကုန်ကိုထိပေါက်တဲ့စုငွေသွားထုတ်တယ်။ပြန်လာပြီးတော့ဒီနေ့မနေ့အစောပိုင်းမှာလူကြီးရောဂါနဲ့ဆုံးသွားတယ်လို့ကြားရတယ်လို့ချမ်းမြတာစီရက်ွက်အုပ်ချုပ်ရေးမှူးဦးထွန်းလေးအောင်ကပြောပါတယ်။အသက်88နှစ်အရွယ်ရှိဖြစ်တဲ့အဲ့ဒီကန်ဒူးရှင်ဦးကျင့်ရင်မှာတော့ဒီဇင်ဘာလ9ရက်နေ့ကရန်ကုန်မြို့ကိုလာရောက်ပြီးစုငွေထုတ်ယူခဲ့ပြီးတော့သူနေထိုင်ရာပဲခူးတိုင်းဒေသကြီးဝေါ်မြို့နယ်ချမ်းမြတာစီရွက်ကွက်ကိုပြန်လာခဲ့ပြီးနောက်မှာတော့ပင်ပန်းနွမ်းနယ်မှုကိုခံစားနေရတယ်လို့ဆိုပါတယ်။ဦးကျင်ရင်ကတော့ဒါရီမုတ်3939139ကဏ္ဍနဲ့ချက်သိန်း1000စုကိုစုခူးခဲ့ပြီးတဲ့နောက်ထီစုကြီးတွေကိုစူးလေဖျားနဲ့စူးလေဖိုးဖိုးကြီးကိုအလူဒန်းပြုလုပ်ဖို့အတွက်လက်ရှိသားသမီးတွေကိုခွဲယူပေးဖို့ရည်ရွယ်ထားခဲ့မှုရှိတယ်လို့မကွယ်လူမီဒီဇင်ဘာလ3ရက်နေ့ကမျက်စိမှကိုဖြေကြားခဲ့ပါတယ်။ဦးကျင်းအိမ်မှာတော့လက်ရှိသမီး3ယောက်သာကြံရှိတော့ပြီးတော့အဲ့ဒီတဲကတူဖြစ်တဲ့အလေတန်းပြဆီယာမအိမ်မှာမြေးတူနဲ့အတူနေထိုင်တာဖြစ်ပါတယ်။ဦးကျင်းရဲ့ရုပ်လောင်းကိုတော့ဒီဇင်ဘာလ10ရက်နေ့မှာတကြိုသွားမှာလည်းဖြစ်ပါတယ်။ကျင်းရတဲ့မိသားစုဝင်တွေကတော့မျက်စိမကနေဆက်သွယ်ခဲ့ပေမဲ့လည်းလက်ရှိအချိန်တွေမှာတော့ဘာတစ်ခုမှဖြေဆိုလိုခြင်းမရှိဟုသာဖြေကြားခဲ့တယ်လို့သိရပါတယ်ခင်ဗျာ။တရုတ်ပြည်သူသမ္မတနိုင်ငံဘက်မှာစီရီလေ့ကျင့်နေတာကြောင့်မလို့နေဆက်တလျှောက်ရိတ်ခါတွေဖြတ်တန်းပို့လို့မရဘဲနဲ့မြန်မာတရုတ်နေဆက်တလျှောက်မှာရှိတဲ့စစ်ရှောင်စခန်းတွေကချင်စစ်ရှောင်9000ကျော်အခြေခံစားတောက်ကုန်အခက်အခဲတွေကြုံတွေ့နေရကြောင်းသိရပါတယ်။ကချင်ပြည်နယ်ကစစ်ဘေးရှောင်ဒုက္ခသည်တွေအတွက်စားနပ်ရိက္ခာနဲ့အနွေးထည်များအရေးပေါ်လိုအပ်နေပြီးတော့စစ်ရှောင်ကူညီစောင့်ရှောက်ရေးအဖွဲ့တွေနဲ့ကချင်ဘာသာရေးအဖွဲ့စည်းတွေကအစည်းအဝေးတရက်ပြုလုပ်ပြီးတော့စားနပ်ရိက္ခာတွေပြန်လည်ပို့ဆောင်နိုင်ရေးကိုဆောင်ရွက်သွားမယ်လို့လည်းကချင်နစ်ချင်းခရစ်ယာန်အဖွဲ့ချုပ်ကဒေါက်တာဆမ်ဆွန်ကဆိုပါတယ်။မြန်မာတရုတ်နယ်စပ်တလျှောက်မှာရှိတဲ့စစ်ဘေးရှောင်စခန်းတွေကိုကုလသမဂ္ဂနဲ့နိုင်ငံတကာအဖွဲ့စည်းတွေကစားနပ်ရိက္ခာများပေးပို့ကူညီနေတာဖြစ်ပြီးတော့လက်ရှိမှာ KIA ထိန်းချုပ်နယ်မြေထဲမှာရှိတဲ့နယ်စပ်တလျှောက်မှာတော့စစ်ဘေးဒုက္ခသည် 8,000 နီးပါးရှိပြီးအစိုးရထိန်းချုပ်နယ်မြေထဲမှာလည်းစစ်ဘေးဒုက္ခသည် 6,000 ကျော်လောက်ရှိနေတာလည်းဖြစ်ပါတယ်ခင်ဗျာ။တပ်မတော်နဲ့ကချင်လွတ်လပ်ရေးအဖွဲ့ KIA တို့ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်မလို့ဒေသခံအများစုကတော့နေရက်စွန့်ခွာလာခဲ့ရတာဖြစ်ပြီးတော့တချို့ဆိုရင်နေရက်မပြောင်းနိုင်တာက6နှစ်ခန့်တိရှိလာပြီလည်းဖြစ်ပါတယ်။လက်ရှိမှာတပ်မတော်နဲ့ KIA တို့တိုက်ပွဲတွေလျှော့ချပြီးတော့နိုင်ငံရေးဆွေးနွေးမှုတွေပြုလုပ်ဖို့စူးစမ်းနေကြပေမဲ့လည်းတိတာထင်ရှားတဲ့တိုးတက်မှုမျိုးကိုတော့မတွေ့ရသေးပါဘူးခင်ဗျာ။ရန်ကုန်မြို့မှာအကောင့်ထည့်ဖို့မဲ့စီမံကိန်းတချို့အတွက်ချင်းငွေရယူဖို့ကိစ္စနဲ့ပတ်သက်ပြီးလေလာတွေးရှိချက်နဲ့သဘောထားမှတ်ချက်စီရင်ခံစာကိုတော့လွတ်တော်နာယကထံပေးပို့ထားပြီဖြစ်တယ်လို့ပြည်အောင်စုလွတ်တော်ပြည်သူ့ငွေစည်ရင်ပူပေါင်းကော်မတီဒုဥက္ကဋ္ဌဦးအောင်မင်းကပြောပါတယ် Feasibility Study မှာပါတဲ့အချက်လက်တွေကြီးကျွန်တော်တို့သုံးသပ်ဖို့လုံလောက်ပါတယ်ဟုတ်အညီတိုင်းဆွေးနွေးမှုတွေရောအထင်ကြီးတယ်လို့ပြောလို့ရတယ်ကျွန်တော်ပြောပြီလေကျွန်တော်တို့ကအချက်လက်ရှာတယ်ကျွန်တော်တို့သူတို့ကသူလုပ်ထားတဲ့အချက်လက်ရှိတယ်ကျွန်တော်ညှိနှိုင်းဆွေးနွေးမှုဆိုတဲ့နေရာမှာဟုတ်လား positive ပဲဖြစ်ဖြစ် negative ကိုရည်ရွယ်ပြီးတော့ဆွေးနွေးတာမဟုတ်ဘူးညှိနှိုင်းဆွေးနွေးဆိုတာလှုပ်ထားပြီးတဲ့အချက်လက်ကိုကျွန်တော်ကတောင်းတာဒီအချက်လက်ပေါ်မှာအခြေခံပြီးလုပ်တာဖြစ်တဲ့အတွက်ခုနမေကွန်ကတော့တော်တယ်မဆိုင်ဘူးဟုတ်လားကျွန်တော်တို့ကလည်း positive thinking နဲ့လည်းမဆွေးနွေးဘူး negative thinking နဲ့လည်းကျွန်တော်ဆွေးနွေးတာမဟုတ်ဘူးဒီအစီအကံသားမှာဘာတွေပါတယ်လဲပါတဲ့အစီအကံသားကြီးဘယ်လောက် confirm ဖြစ်တယ်လဲဒါကိုပဲကျွန်တော်ကအဓိကကြည့်ရမယ်ဖြစ်ပါတယ်ဒီနေ့ feasibility study ပေါ်မှာကြည့်ရရန်ကုန်မြို့မှာရေကြီးရေရှမ်းမှုနဲ့ရင်ကြောကြက်တဲတာညှော်နေစေမဲ့မြစ်ကြောင်းတူဖော်ရေးလုပ်ငန်းတွေဆောင်ရွက်တာတွေပါဝင်မြို့ပြရင်ကျင်းမှုထိန်းသိမ်းရေးမဟာဗျူဟာစီမံကိန်းတွေဆောင်ရွက်ဖို့အတွက်ပြင်သစ်ဖွံ့ဖြိုးတိုးတက်ရေးအေဂျင်စီ AFD ကနေယူရိုတန်း90ချေယူမဲ့ကိစ္စနဲ့ပတ်သက်ပြီးတော့စီရင်ကန်စာတင်ပြထားတာဖြစ်ပါတယ်ဒီချင်းငွေရယူဖို့ကိစ္စနဲ့ပတ်သက်လို့လွတ်တော်အမတ်6ဦးကလည်းကန့်ကွက်ဆွေးနွေးထားတာပါလွတ်တော်ကလည်းဒီကိစ္စကိုအတိမပြုသေးပဲဆိုင်းငံ့ထားပြီးတော့ထပ်မံစည်းစစ်ဖို့ပြည်သူ့ငွေစည်ရင်ပူးပေါင်းကော်မတီကိုလွတ်တော်နာယကကညွှန်ကြားခဲ့တာပါခင်ဗျာဒီသတင်းကိုတော့မင်းမင်းကပေးပို့ခဲ့တာပဲဖြစ်ပါတယ်။မွန်ပြည်နယ်တထုံမြို့နယ်မြောက်ဘက်ပိုင်းမှာရှိတဲ့တည့်ရင်စဘာဆိုက်ခင်းထဲမှာစစ်ပိုးတွေကြောက်ထတာကြောင့်စ
စဘာစာအေကထောင်ကျော်ခန့်စဘာတိနဲ့မြအစံမအောင်တာကြောင့်မလို့အခက်အခဲကြုံတွေ့နေရကြောင်းဒေတာခန့်တောင်သူတွေကနေသိရပါပါတယ်ခင်ဗျာဘီလင်းရေနှင်းမြုပ်ခြင်းကနေတဆင်ဒေတာသွင်းရေကြီးနှင်းမြုပ်မှုတွေဖြစ်ပေါ်ခဲ့တာကြောင့်မလို့တည့်ရင်စပခင်းနေစစ်ပိုးတွေကြောက်ရောက်ပြီးတော့စဘာပင်တွေမှာစပန်နန်တွေအစံမပါပဲအခွန်ကြီးတက်တက်ဖြစ်နေတယ်လို့နောင်ဘူကြေးရွာကနေတောင်သူဦးစိုးသိန်းကပြောပါတယ်စစ်ပိုးကြောင့်အထွန်းလုံးကျဆင်းနိုင်တာကြောင့်မလို့စာဝတ်နေရေးခက်ခဲနဲ့ငွေရေးကြေးအခက်ခဲတွေနိုင်ငံတော်ကနေစိုက်စစ်ချေးယူထားတဲ့ချင်းငွေတွေအတွက်ပြန်လည်ပေးဆက်ဖို့အခက်ခဲတွေနဲ့ကြုံနေရတယ်လို့တောင်သူတွေကဆိုထားပါတယ်ခင်ဗျာအရမပြုတ်ကျင့်ခံခဲ့ရတယ်လို့လီဆယ်တိုင်ကြားခဲ့တဲ့အင်ဂူဒေါခင်မာမြင့်ရဲ့အမှုမှာတရုတ်ဆောင်တီဟာတင်ဆိုကတော့ဒီဇင်ဘာလ6ရက်နေ့ကတင်ကန်းကျွမြို့နယ်တရားရုံးမှာစတင်စစ်ဆေးခဲ့ပါတယ်ဒီအကြောင်းအရအပြည့်စုံကတော့စိုးတောင်ကဆက်လက်ပြောပြသွားမှာပါခင်ဗျာလို့ရှင်တရုတ်ဆောင်တီဟာတင်ဆိုကအရမပြုတ်ကျင့်တဲ့ဆိုပြီးလီဆယ်တိုင်ကြားခဲ့တဲ့အင်ဂူဒေါခင်မာမြင့်အမှုမှာတရားတင်ဆိုကိုတင်ကန်းကျွမြို့နယ်တရားရုံးကစတင်စစ်ဆေးခဲ့ပါတယ်ဒီဇင်ဘာ6ရက်နေ့တင်ကန်းကျွမြို့နယ်တရားရုံးမှာစစ်ဆေးခဲ့တာဖြစ်ပြီးတော့နောက်ရုံးချင်းကိုတော့ဒီဇင်ဘာ13ရက်နေ့ကိုပြန်လည်ချိန်ဆခဲ့တယ်လို့သိရပါတယ်ဖြစ်စဉ်ကတော့ဒေါခင်မာမြင့်ဟာရုပ်ရှင်တရုတ်ဆောင်တရားတင်ဆိုနေအိမ်မှာအိမ်ကူလုပ်ဖို့ကွဲသားတော်ညိုရဲ့ဆက်သွယ်ပေးမှုနဲ့ဇူလိုင်5ရက်နေ့မှာရောက်ရှိလာခဲ့ပါတယ်အဲ့ဒီနောက်မှာတော့အိမ်ကူဖြစ်တဲ့ဒေါခင်မာမြင့်ကိုအလုံးမတူပဲအရမပြုကျင့်တယ်ဆိုပြီးဇူလိုင်လ14ရက်နေ့ညနေပိုင်းကဒေါခင်မာမြင့်ကိုယ်တိုင်တူဝနာနယ်မြေရဲစခန်းမှာအမှုဖွင့်ခဲ့ပါတယ်တရားတင်ဆိုရဲ့ဇနီးဖြစ်တဲ့ဒေါ်စင်မအောင်မရှိတဲ့အချိန်တရားတင်ဆိုကအာရမပြုကျင့်တယ်ဆိုပြီးပွဲစားတော်ညူတင်ပေးတဲ့အတိုင်းလင်ညာပြောဆိုတန်ကြားခဲ့တာဖြစ်တယ်လို့ရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တင်ကန်းကျွမြို့နယ်ရဲစခန်းမှာတရားလိုဖြစ်တဲ့အိမ်ကူဒေါခင်မာမြင့်နဲ့အိမ်ကူပွဲစားတော်ညူတို့ကိုစစ်ဆေးတဲ့အခါမှာတော့လင်းလေတန်ကြားခဲ့တယ်ဆိုတာပေါ်ပေါက်ခဲ့တာကြောင့်ဖန်ဆီးထားခဲ့တယ်လို့ရဲတပ်ဖွဲ့ကထုတ်ပြန်ခဲ့ပါတယ်။ရဲတပ်ဖွဲ့ကထုတ်ပြန်ချက်ထုတ်ပြီးတဲ့နောက်ပိုင်းမှာတော့တရားတင်ဆိုရဲ့ဇနီးဖြစ်တဲ့တရုတ်ဆောင်ဒေါ်စင်မာဦးကတရားလိုပြုလုပ်ပြီးတော့ဒေါခင်မာမြင့်အပါအဝင်၃ဦးကိုအမှုဖွင့်ထားခဲ့တာပါအဲ့ဒီအမှုနဲ့ပတ်သက်ပြီးဒေါခင်မာမြင့်ရော်ကျေးသွားတောင်းတဲ့အချိန်မှာပါလာခဲ့တဲ့အမှုဖွင့်ခံရတဲ့ထွန်းတောက်အကျိုးဆောင်လုပ်ငန်းပိုင်ရှင်ဒေါမင်းဆိုတဲ့သူကတော့အခုချိန်ထိထွက်ပြေးသိမ်းရှောင်နေတယ်လို့သိရပါတယ်ကျွန်တော်သတင်းတော့ဆိုသူအောင်ပါနေတဲ့ကူကြိုဆိုမဲ့သူတွေအတွက်သတင်းတစ်ပုဒ်ကိုလည်းဆက်လက်တင်ဆက်ပေးဖို့ရှိပါတယ်စိုက်ကယ်စီးရင်တဲ့ရော့ဂီတာကိုခံစားနိုင်မဲ့နေတဲ့ကူအစီအစဉ်ကိုပကံဒေတာမှာကျင်းပသွားမယ်လို့သိရပါတယ်ခင်ဗျာအပြည့်အစုံကိုတော့မိုးမြင့်စော်ကဆက်လက်တင်ဆက်သွားမှာပါ။စံငယ်စီးချင်းနဲ့ Rocky Dog ကိုခန်းစားရင်2019နှစ်တစ်ကိုကြိုဆိုမဲ့သူတွေအတွက် The Great Empire လို့အမည်ပေးထားတဲ့ Rock and Bike Festival New Year Countdown Party ကိုပုဂံဒေသမှာပြုလုပ်သွားမှာဖြစ်တယ်လို့သိရပါဗျ။ကျွန်တော်နဲ့ဒီစံငယ်စီးမှုစီးမဲ့ဒီလိုရေရှိပါတယ်ဘုရား။ဆက်ကြောနာပါရခဲ့ဒီလိုလေကျောင်းကျောင်းရအောင်ဒီလိုထားတဲ့စီစဉ်ပြနေပါတော့ပကံမြေမှာပြုတ်လုံမဲ့အဆိုပါနှစ်တကူဖြိုပြေပွဲနဲ့ပတ်သက်ပြီးမီဒီယာမိတ်ဆက်ပွဲကိုဒီဇင်ဘာ6ရက်ကရန်ကုန်မြို့တာဝန်မြို့နယ်ရွှေထွတ်တွင်ကွင်းမှာရှိတဲ့ Hazacon Complex မှာပြုလုပ်ခဲ့တာပါဒီပွဲကရရှိလာတဲ့အကျိုးအမြတ်အချို့ကိုပုံပန်းမှာရှိတဲ့ရွာဒီရွာအတွက်ပညာရေးထောက်ပံ့နေလူတန်းသားမှဖြစ်တယ်လို့သိရပါတယ် Rock and Bike Festival New Year Countdown Party ပွဲကိုဒီဇင်ဘာ30-31ရက်တွေမှာကျင်းပသွားမှာဖြစ်ပြီးဇွန်ဝင်းထွတ်ရင်ကိုအာဇာနီကြားပေါက်ဝေလလီဂါတို့ကတည်ဆိုဖျော်ဖြေကြမှာဖြစ်ပါတယ်တိခတ်ပေးမဲ့ဖွဲ့တွေက Empire The Tree The Runner နဲ့ Arashi Tekida ဖွဲ့တွေဖြစ်တယ်လို့သိရပါတယ်ကျွန်တော်သတင်းတော့မုံမြင့်စောပါအားကစားသတင်းတွေကိုတင်ဆက်ပေးချင်ပါတယ်ခင်ဗျာဘရာဇီးကန်တော်ဝင်ကစားသမားကြီးပီလီကအင်တာဗျူးတစ်ခုမှာနေမာကိုဝေဖန်လိုက်ပြီးတော့အာဂျင်တီးနားရဲ့မာရာဒိုနာဟာကွင်းတွင်းမှာမက်ဆီထက်ပိုကောင်းခဲ့တယ်လို့ပြောဆိုခဲ့ပါတယ်ခင်ဗျာ။သတင်းပြည်စုံကတော့မျိုးထွန်းနိုင်ကဆက်လက်ပြောပြသွားမှာပါခင်ဗျာ။ဘရာဇီးကနေဝင်ကစားသမားကြီးပီလီကအင်တာဗျူးတစ်ခုမှာနေမာကိုဝေဖန်ခဲ့တယ်လို့အာဂျင်တီးနားရဲ့မာရာဒိုနာဟာကွင်းတွင်းမှာမက်ဆီထက်ပိုကောင်းခဲ့တယ်လို့ပြောဆိုခဲ့ပါတယ်။နေမာအနေနဲ့ဘောလုံးပြင်ပကဝေဖန်မှုတွေကြောင့်သူ့ကိုယ်သူကာကွယ်ဖို့ခက်ခဲနေပါတယ်။ကျွန်တော်သူနဲ့စကားပြောခဲ့ပြီးဘောလုံးမှာသူ့ရဲ့စွမ်းရည်တွေကိုသာပိုထုတ်သုံးဖို့တီးပေးခဲ့ဘူးပါတယ်သူကကဘာပလားစုခုနိုင်ကြီးမရှိလို့ကန်ဆိုးခဲ့ပြီးဝေဖန်ခံနေရပါတယ်ဘောလုံးမှာဖျားသခင်ကမင်းကိုလက်ဆောင်တစ်ခုပေးလိုက်ရတဲ့အတွက်မင်းကရှုပ်ထွေးခက်ခဲအောင်လှုပ်ဆောင်နေတယ်ဆိုပြီးနေမာကိုပြောပြခဲ့တယ်လို့ဘရာဇီးသတင်းစာဖြစ်တဲ့ဖိုဟာဒီဆာအိုပေါ်လိုကတဆင့်ပီလီကပြန်လည်ပြောပြလာခဲ့ပါတယ်ဒါပေမဲ့လည်းနေမာဟာပြင်သစ်အသင်းနဲ့ယခုနှစ်မှာကဘာပလားစုခုခဲ့တဲ့သူ့ရဲ့ PSG ကစားပေါ် MVP ထက်ပိုကောင်းနေတယ်လို့ပြောဆိုလိုက်ပြန်ပါတယ်မချသေးတဲ့နင်းများအတွင်းကပီလီနဲ့မာရာဒိုနာတို့အကြားမှာနားလည်မှုလွဲမှားမှုရှိခဲ့ပေမဲ့လည်းသူဟာလက်ရှိမှာတော့မာရာဒိုနာနဲ့ပြီးပြည့်စုံတဲ့ဆက်ဆံရေးမျိုးရှိတယ်လို့
ောပြလာပါတယ်။ဆိုပါအင်တာဗျူးမှာတော့ပီလီကဘာစီလိုနာကျယ်ပွင့်မက်ဆီကိုမာရာဒိုနာရဲ့အောက်ထစ်အဆင့်လို့သတ်မှတ်ခဲ့ပါတယ်။မာရာဒိုနာကအကောင်းဆုံးကစားသမားတွေကတယောက်အမြဲဖြစ်နေပါတယ်။မက်ဆီထက်သူပိုကောင်းခဲ့သလားလို့ခင်ဗျားတို့မေးမယ်ဆိုရင်တော့ဟုတ်တယ်လို့ပဲကျွန်တော်ဖြေပါပါ။မာရာဒိုနာဟာအများကြီးကောင်းပါတယ်။ပါကင်မောင်ဝါဂျိုဟန်ခရိုက်စတဲ့ကစားသမားတွေကလည်းပိုကောင်းကြပါတယ်။သူတို့ကအလွန်ကောင်းမွန်တဲ့ကစားသမားတွေပါပဲလို့ပီလီကအဆိုပါအင်တာဗျူးမှာထည့်သွင်းပြောကြားသွားပါတယ်။အသက်88နှစ်ရှိပြီဖြစ်တဲ့ဘရာဇီးကနေဝင်ကစားသမားကြီးပီလီဟာမကြာသေးခင်က၃ချိန်တိုင်တိုင်ခွဲစိတ်ကူးသောက်မှုတွေခံယူထားရသူဖြစ်ပါတယ်။နိုင်ငံတကာသတင်းတွေဘက်မှာတော့ဒီဇင်ဘာလ9ရက်နေ့ကဒိုမီနီကန်သမ္မတနိုင်ငံဆန်တိုဒိုမင်ဂိုမြို့ဗီလက်အဂရီဂိုလတ်စ်နေမီကပိုလိုက်ပတ်ဆက်ယုံမှာမီးလောင်ပောက်ကွဲခဲ့ပြီးတော့၄ဦးသေဆုံးပြီးတော့40ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။စေုံသွင်းမှာရှိတဲ့ gas pipeline ထိခိုက်မိပြီးတော့ gas ရိုစိမ့်မှုကြောင့်အဲ့လိုမီးလောင်ပောက်ကွဲရတာဖြစ်ပါတယ်။ဒဏ်ရာရရှိသူတွေ40ဦးအနက်3ဦးကတော့အသက်အန္တရာယ်စွန့်ရကြောင်းအာဏာပိုင်တွေကထုတ်ပြန်ထားပါဗျ။အခုလိုမီးလောင်ပောက်ကွဲရတဲ့အကြောင်းရင်းကိုတော့စုံစမ်းစစ်ဆေးလျက်ရှိတယ်လို့စေုံပိုင်ရှင် Manuel Dias Cabrera ကပြောပါဗျ။အဆိုပါစေုံအနီးတစ်ဝိုက်မှာရှိတဲ့တင်တန်းကျောင်းတွေကိုတော့မနက်ဖြန်အထိပိတ်ထားမယ်လို့လည်းအာဏာပိုင်တွေကတော့ထုတ်ပြန်ထားတယ်လို့သိရပါဗျခင်ဗျာ။ကျူဘာနိုင်ငံသားတွေအတွက် 3G ကွန်ရက်ကိုမိုဘိုင်းဖုန်းနဲ့သုံးစွဲခွင့်ပေးအပ်လိုက်ပြီဖြစ်တယ်လို့အာနာပိုင်တွေကများမကြာမီကပဲထုတ်ပြန်ကြေညာလိုက်ပါတယ်ခင်ဗျာ။အဲ့လိုခွင့်မပြုခင်အချိန်ထိကျူဘာလူမျိုးတွေဟာနိုင်ငံတော်ကထိန်းချုပ်ထားတဲ့ email account တွေကိုပဲမိုဘိုင်းဖုန်းနဲ့သုံးစွဲနိုင်ခဲ့တာဖြစ်ပါတယ်။ 3G ကွန်ရက်ကိုတော့အစိုးရဌာနတွေနဲ့ခီးသွားဝန်ဆောင်မှုကုမ္ပဏီတွေကိုပဲသုံးစွဲခွင့်ပေးထားခဲ့တာဖြစ်ပြီးတော့ကျူဘာနိုင်ငံဟာကမ္ဘာပေါ်မှာအင်တာနက်နဲ့ပတ်သက်ပြီးတော့စည်းကမ်းတင်းကျပ်တဲ့နိုင်ငံတစ်နိုင်ငံဖြစ်ခဲ့ပါတယ်။2019ခုနှစ်မှာတော့အိမ်သုံးအင်တာနက်သာအသုံးခွင့်ပေးခဲ့တယ်လို့အများပြည်သူသုံးဆွဲဖို့ Wi-Fi စခန်းတွေပါဖွင့်လွှတ်ပေးခဲ့တာလည်းဖြစ်ပါတယ်။အခုခွင့်ပြုပေးတဲ့ 3G ဝန်ဆောင်မှုအသစ်မှာတော့ကျူဘာပြည်သူတွေအနေနဲ့ Internet 4G ဝယ်ယူရင် $30ကုန်ကြမှာပဲဖြစ်ပါတယ်။ကမ္ဘာဈေးနှုန်းနဲ့နိုင်ငံရှင်အဆိုပါဈေးနှုန်းကတော့ဈေးမကြီးပေမဲ့လည်းတစ်လကိုပြန်များလာစား $30သာရတဲ့ကျူဘာပြည်သူအများစုအနေနဲ့မတက်နိုင်တဲ့အနေအထားတစ်ခုမှာရှိနေတယ်လို့သိရပါတယ်ခင်ဗျာ။နောက်ထပ်နိုင်ငံတကာသတင်းတစ်ပုတ်အနေနဲ့ကွင်လွန်သူ American နိုင်ငံရဲ့40ဆမြောက်သမ္မတ George H.W. Bush ကိုတော့နိုင်ငံတော်ဇာပနာနဲ့နောက်ဆုံးနှုတ်ဆက်ရမှာတက်ရှိထင်ရှားရှိတဲ့အမေရိကန်သမ္မတတွေနဲ့အတူကမ္ဘာခေါင်းဆောင်တွေပါတက်ရောက်လာခဲ့ကြပါတယ်။နိုင်ငံတော်အလံလွမ်းခြုံထားတဲ့ George Bush ရဲ့ခေါင်းတလားကိုတော့ Washington အမျိုးသားခရစ်ယာန်ဘုရားကျောင်းဘုရားရှိခိုးကျောင်းမှာနောက်ဆုံးထားရှိရာလက်ရှိသမ္မတ Donald Trump နဲ့ဇနီးဖြစ်သူ Melania Trump တို့ကိုဘုရားကျောင်းရှေ့ဆုံးခုံတန်းရှိမှာတွေ့ရှိရပါတယ်။သမ္မတဟောင်းတွေဖြစ်ကြတဲ့ Barack Obama, Bill Clinton, Jimmy Carter တို့ကလည်းသူတို့ရဲ့ဇနီးတွေနဲ့အတူကွယ်လွန်သူသမ္မတဟောင်း George Bush ကိုလာရောက်ဂါရဝပြုတက်ရောက်ကြတာကိုလည်းတွေ့ရပါတယ်။George Bush ရဲ့သားဖြစ်တဲ့သမ္မတဟောင်းတဦးလည်းဖြစ်သူ George W. Bush ကဖခင်ဖြစ်သူအတွက်ရင်ထဲလက်လိုက်လက်လက်ချီးမွမ်းစကားတွေပြောကြားခဲ့ပါတယ်။တောက်ကြနေမှာအသက်64နှစ်အရွယ်ကွယ်လွန်တဲ့ဖခင် George Bush ရဲ့ဂုဏ်ကျေးဇူးတွေကိုချီးမွမ်းပြီး George W. Bush ကတေးသချင်းတီးဆိုချိန်မှာစိတ်ပန်းပြေကရေမောကြပါတယ်။အဖေအားကျွန်တော်တို့တော့ကြီးမားတဲ့အလင်းရောင်ပါပဲ။သူ့သမိုင်းကိုစောက်ရေးကြတဲ့အခါမှာ George H.W. Bush ဟာအမေရိကန်ရဲ့ကြီးကျယ်မြင့်မြတ်တဲ့သမ္မတတစ်ယောက်ဖြစ်ကြောင်းရေးသားပြောဆိုကြမှာဖြစ်ပါတယ်လို့George W. Bush ကချီးမွမ်းစကားပြောကြားခဲ့ပါတယ်။1989ခုနှစ်ကနေ1993ခုနှစ်ထိသမ္မတတာဝန်ထမ်းဆောင်ခဲ့တဲ့ George Bush ရဲ့နိုင်ငံတော်ဇာပနာကိုတော့ဝေလာမင်းသားရဲ့ဂျာမနီဝင်ကြီးချုပ် Angela Merkel နဲ့ Jordan Bin Ashdubel တို့လည်းတက်ရောက်ခဲ့ကြပါတယ်။မြင့်မြတ်တဲ့လူပုဂ္ဂိုလ်အကောင်းဆုံးသောဖခင်လို့တားဖြစ်သူသမ္မတဟောင်းကချီးမွမ်းတဲ့ George Bush ရဲ့ရုပ်အလောင်းကိုတော့သူ့ဇာတိ Texas ပြည်နယ်မှာဇနီးဖြစ်သူ Barbara ရဲ့မြေပုံဘေးမှာမြုပ်နှံတကြုံမှာပဲဖြစ်တယ်လို့သိရပါတယ်ခင်ဗျာ။တရုတ်နိုင်ငံကကမ္ဘာလုံးဆိုင်ရာဆက်သွယ်ရေးကုမ္ပဏီကြီးဖြစ်တဲ့ Huawei ရဲ့ဘန်ဒါရေးအရာရှိချုပ် Manwon Jo ကတော့ကနေဒါမှာဖမ်းခံရပြီး American စီတရက်ခံလွဲပြောင်းပေးခံရဖို့ရှိနေတယ်လို့တာဝန်ရှိသူတွေကပြောပါဗျ။ဒီလိုဖမ်းဆီးပြီး American စီတရက်ခံလွဲပြောင်းမဲ့ဖြစ်ရကြောင်းမလို့တရုတ်နိုင်ငံကတော့အပြင်းထန်ကန့်ကွက်ပြီး Manwon Jo ကိုချက်ချင်းလွတ်ပေးဖို့တောင်းဆိုထားပါဗျ။ Huawei ကုမ္ပဏီဟာ Iran ပေါ်ချမှတ်ထားတဲ့ဒဏ်ခတ်ပိတ်ဆို့မှုကိုချိုးဖောက်တယ်ဆိုတဲ့တန်တရားနဲ့စုံစမ်းစစ်ဆေးခံရတယ်ဆိုတဲ့သတင်းတွေထွက်ပေါ်ပြီးတဲ့နောက်မှာတော့အခုလို Manwon Jo ကိုဖမ်းဆီးလာတာပဲဖြစ်ပါဗျ။မန်ဝင်ချုပ်ကိုဖမ်းဆီးတာဟာလေအမေရိကန်မြစ်တာရက်ခန့်ချက်နဲ့ကနေဒါဟာဒီဇင်ဘာလတရက်ကဗန်ကောဗာမြို့မှာဖမ်းဆီးခဲ့တာဖြစ်တယ်လို့သတင်းချုပ်ကတော့ဖော်ပြထားပါရယ်အမေရိကန်ထောက်လိုက်ရေးတာဝန်ရှိသူတွေရဲ့စောင့်ကြည့်ခြင်းကိုခံရတဲ့ Huawei ကုမ္ပဏီဟာအမေရိကန်ရဲ့အမျိုးသားလုံခြုံရေးကိုချိန်ချောက်နေတယ်လို့ယူဆခံထားရတာလည်းဖြစ်ပါရယ် Huawei ကုမ္ပဏီကိုတည်ထောင်သူတရုတ်ပြည်သူလွတ်မြောက်ရေးစစ်တပ်ကစစ်အင်ဂျင်နီယာဟောင်းဖြစ်တဲ့ရန်ကျန်းဖေးရဲ့တမိမန်ဝင်ချုပ်ကိုတော့အမေရိကန်ကတရက်ခန့်လွဲပြောင်းပေးဖို့စ조사နေကြောင်းကနေဒါတရားရေးဝန်ကြီးဌာနကပြောပါရယ်တောက်ကြနေပါမန်ဝင်ကျုပ်ကိုအာမခံပေးမပေးကြားနာမှဖြစ်ကြောင်းဝင်ကြီးဌာနကထုတ်ပြန်ထားတယ်လို့လည်းသိရပါပါတယ်ခင်ဗျာ။မြစီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့မြစီမာ TV ရဲ့စီစဉ်ကောင်းတွေကိုကြည့်ရှုကြပါလို့ပြောကြားရင်းနဲ့ပရိသတ်များလို့ပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ။ကျွန်တော်ကတော့ဆက်ဝေရနိုင်ပါ။